ကျွန်တော်တို့ BDC ဒီပင်နောလိဂျ်မန့်အစီအစဉ်မှာကြိုဆိုပါတယ်။ကျွန်တော်တို့ BDC ဒီပင်နောလိဂျ်မန့်အစီအစဉ်မှာအပတ်စဉ်သတင်းများ၊စာမားများ၊ဝိတ္ထုတွေများကိုတင်ဆက်ရရှိပါတယ်။ယခုကျွန်မဖတ်ကြားမယ့်စာမားအစီအစဉ်ကတော့ တရားရေးမှာပင်သုံးပြပြောင်းလဲမှုလို့လာတော့သမ္မတဒိသိမ့်နှင့်ရှေးဥစက်တရက်ပင်ဝါရဘူလို့လာတော့လူသမ္မတတရားမျိုးအမှုအားလုံးဆွဲပွဲကြောင့်နိုင်ငံရေးစီးပွားရေးကြိုးကြအောင်လုပ်ဆောင်နိုင်မှုမှာလက်တွေ့မပြနိုင်တဲ့ဖြစ်နေသည်။ဘူလာလဟောင်းစေဆိုးရလက်ချက်တွင်ရင်းကြီးချုပ်တာဝယ်ယူခဲ့သောဒိသိမ့်နေဖြင့်ဒီမိုကရေစီပေါ်ဆောင်ရေးတွင်အခက်အခဲများတွေ့ရမည်ကိုအများကမျှော်လင့်ထားခဲ့ပြီးဖြစ
ကျောင်းနဲ့အောက်ချုပ်ရေးအစည်းအဝေးပေါ်အာဏာပြောင်းလဲမှုမှာအဓိကအခက်အခဲများဖြစ်နေပြီလို့ဆိုပြီးထိုအတွက်ကြောင့်တမရအီစီးပွားရေးပြောင်းလဲမှုတော်နဲ့နိုင်ငံရေးအကျဉ်းသားနှစ်ထောင်ကျော်လွှတ်ပေးရေးတွေအကောင်အထည်မပေါ်ဖြစ်ခဲ့သည်။ကျောင်းမြင့်ဦးသည်စစ်တပ်ကထိန်းချုပ်သောယူဆဟောင်းကိုဆွဲကိုင်မှုဖြစ်သည်။နိုင်ငံရေးစက်ခုံမှပွဲပြောက်ခဲ့တော်လဲတန်းရှင်သည် တင်းစင်ကြောင်မျိုးလိုဆွဲပေးဖို့စနစ်တကျစီမံထားခဲ့သည်။အာဏာလုပွဲကြီးထားလာသည့်နှစ်စစ်တပ်ကတချို့ပြန်အာဏာသိမ်းပြီးဒီမိုကရေစီစနစ်ကိုရပ်ဆိုင်းပြနိုင်သည်ဟုဆိုရင်းနေရတယ်ရှိနေသည်။ပုံမွေးရွှေတွေးစီနိုင်မှုမှာအာဏာရပါကျန်းဖို့ပါတီကောင်းဆောင်များကလည်း၎င်းတို့၏ဩဇာအာဏာများချဲ့ထွင်တာကိုဖြစ်သည်။၎င်းတို့သည်လုံခဲ့သည့်မျိုးရင်းမှာရွေးကောက်ပွဲကြောင့်အနားယူခဲ့သောဗိုလ်ချုပ်
နိုင်ငံရေးမှအပြီးပိုင်အားယူသွားပြီဆိုတော့လေ၎င်းကြက်ပုံများကိုစစ်ဆိုးရုံများတွင်ချိန်ဆထားခြင်းဖြစ်သည်၎င်း၏အခန်းကဏ္ဍကိုကြော်၍တိမ့်ဆိတ်လုံးလုံးရန်အခက်အခဲရှိသည်ယင်းသည့်ဖြစ်ပေါ်နေသောအာဏာနှဆဲမှုသည်စက်မတော်ကိုထိန်းချုပ်ပြီးမိမိမိသားစု၏ရည်ကြည်နိုင်မှုနှင့်ထန်တာကြောင့်မျိုးကိုအနှောင့်အယှက်ဖြစ်စေရန်တန်းရွှေဤစနေတကြဖန်ကြီးခဲ့သောအရှုံးဇလန်တစ်ခုဖြစ်ပြီးတင်းစိန်ကြီးမြန်မာနိုင်ငံစီးပွားရေးနှင့်ဒီမိုကရေစီရေးတွေတွင်တပုံတစုံတရာပြောင်းလဲမှုလိုအပ်သည်မြင်သည်ဖြစ်သည်အမည်မခေါ်လိုသူမြန်မာအတန်းရာရှိသူဆိုရစစ်အစိုးရ၏စနေဟောင်းတွင်ကြွေးပြောက်သွားပြီဖြစ်သည်အစိုးရသည်အပြည့်အစုံပြောင်းလဲမှုကိုလိုလားသည်ဟုဆိုသည်၎င်း၏အဆိုကိုအာရှနှင့်ဥရောပနိုင်ငံများရောက်မြန်မာတန်ရာရှိများကလည်းထောက်ခံကြသည်။မလာဝင်ပြောခဲ့သောတမရမင်တို့များကလည်း၎င်းချန်များကိုတက်တည်ခံခဲ့သည်။သို့တော်လည်းအများအုပ်ချုပ်သောစနစ်တည်းရဲ့အထုပ်ရေးတရားဥပဒေရေးစစ်တပ်အစည်းအဝေးကြားတွင်လက်တွေ့လုံဆောင်မှုမှချန်တော်မှုလုပ်သည်။သုံးသပ်တရားအလို့ရကုမ္ပဏီကောင်းစီကောင်းမှဖြစ်သောကျောင်းရင်းအနေဖြင့်ဖြစ်ပေါ်နေသောအခြေအနေကိုအမြတ်ချုပ်ပြီးတင်းစိန်၏အခွင့်အာဏာနှင့်စံနှုန်းကိုထိန်းချုပ်ထားသည်ဟုဆိုပြီးအဖက်စင်ပြုလုပ်သောအစိုးရလုပ်ငန်းစဉ်အစည်းအဝေးများပြီးတာကျောင်းရင်းသည်ဝင်းကြီးများတင်းစိန်မှာဝင်းကြီးများကိုလက်ဖက်ရည်တောက်ပြီးတွင်ရင်းများကိုမြင်းမြန်းလေးရှိသည်ဟုဆိုပြီးအဓိကအားဖြင့်မိမိအတွက်အကျိုးမြတ်ရှိသောအဓိကစီးပွားရေးဆိုင်ရာဆုံးဖြတ်ချက်များဥပမာသင်းလုံးချုပ်ပုံလိုက်စဉ်နှင့်ကော်မတီမှပုံချိန်မှုများကိုကျောင်းရင်းကအာနာတုံးကြီးလောက်ကလေးရှိသည်ဖြစ်ရတစ်ခုတွင်တိမ့်စင်ကထုတ်ပြန်ခဲ့သော 5% ပြပပို့ကုန်ကွန်ရှော့ချာရေးဆံဖြတ်ချက်ကိုကျောင်းရင်းကဗန်ဒါရေးဝင်ကြီးနှင့်ပေါင်းပြီး 7% ပြောင်းလဲထုတ်ပြန်ခဲ့သည်၎င်းသည်မိမိသဘောဖြင့်ဝင်ကြီးဌာနများ၏ဘတ်ဂျက်များကို 20% မှ 40% အထိရှော့ချခဲ့သည်သို့သောစစ်တပ်ဘတ်ဂျက်မပါသေးကျောင်းရင်းသည်ကျန်းမာရေးအစိုးရကနိုင်ငံတကာတွင်တိုက်ခါချဆုံးစေခဲ့သောပြောဆိုမှုများပြုလုပ်လေရှိသည်အထူးသဖြင့်နိုင်ငံတကာအကြီးအကဲများကိုကျွမ်းမတ်ကိန်းကဲသို့သောအချိန်ကြာပုဂ္ဂိုလ်များဤပြောသို့လာရောက်လည်ပတ်စင်ကမြန်မာနိုင်ငံတွင်နိုင်ငံရေးအကြီးအကဲများမရှိပါဟုအမေဆော့ပြောဆိုခဲ့သူဖြစ်သည်နိုင်ငံတကာလူ့ခွင့်ရေးအခွင့်များကအထူးကြပြောဆိုမှုများချသောနိုင်ငံရေးအကြီးအကဲ2000ကျော်ကိစ္စကိုပြောင်းကြကြခြင်းဆိုမှုဖြစ်သည်အမေဒင်းများအဓိကအကြဆုံးကိစ္စသည်မြန်မာနိုင်ငံရေးတွင်စစ်တပ်၏ခံကဏ္ဍဖြစ်သည်။2008ဖွဲ့စည်းပုံအရကျမတော်သည်ပါလီမန်၏အမတ်နေရာ 25% ကိုဖန်ဆင်းဖြစ်သည်။ကာကွယ်ရေးဦးစီးချုပ်အသစ်ဖြစ်သောဗိုလ်ချုပ်ကြီးမြောင်မ၏ခံကဏ္ဍနှင့်စစ်တပ်ကပါဝင်သောပါလီမန်ကိုယ်စားလှယ်များ၏အခံကဏ္ဍသည်ယနေ့ကျင်းပနေသောပါလီမန်အစည်းအဝေးများတွင်မရှိသလောက်ဖြစ်သည်။
ပါလီမန်ရွှေကြော်ရင်ဘိုးချုပ်မင်းအောင်နိုင်ပြောဆိုမှုများကိုလေ့လာခါကနိုင်ငံရေးအကြောင်းအရာကြီးတမန်တော်ကိုကုစားပြီးတော့ကျွမ်းကျင်သောမြန်မာနိုင်ငံတမန်များအကြောင်းအရာဖြစ်သည်စစ်တပ်အလို့တော်အမတ်တော်၏အဆိုအရယင်းနှစ်ဖြစ်တဲ့နေသောနိုင်ငံရေးစီးပွားရေးအရှုံးထွေးများမှာစစ်အစိုးရ၏လုပ်ရည်ကြောင့်ဖြစ်သည်ဟုအတိအကျဝေဖန်ခဲ့သည် ကျေးရွာမျိုးအနေဖြင့်အကန့်အသတ်ခံရသောယင်းစစ်တပ်၏အခမ်းအနားနှင့်ပတ်သက်၍မကြေမနက်ဖြစ်နေပြီးစစ်တပ်အနေဖြင့်အစိုးရနှင့်ဥပဒေလွတ်ကျော်နှင့်လွတ်ကျော်နေရစလုံးကိုထိရောက်စွာဖိအားပေးရန်လိုအပ်သည်ဟုယင်းတွင်ဖြစ်သည်လွန်ခဲ့သောရက်သက်ရက်သက်တပတ်အနည်းငယ်အတွင်းကကျေးရွာမျိုး၏ကာကွယ်ရေးဦးစီးချုပ်ကို၎င်း၏ရုံးကိုဆင့်ခေါ်ခဲ့သည်ယင်းနှင့်နိုင်ငံရေးတည်ဆောက်ပုံစစ်တပ်
များစုသည်စစ်တပ်မှနှုတ်ထွက်၍အရက်သားဖြစ်ပြောင်းလဲထားသူများဖြစ်သည်၎င်းတို့သည်ပါလီမန်အမတ်များအနေဖြင့်ပါလီမန်တွင်မိမိတို့၏လုံလန်းဆောင်ပါများကိုဆောင်ရွက်ရလျက်ရည်ရွယ်ရှုခဲရမှုများကြောင့်မကျေမနပ်ဖြစ်မှုများဖြစ်ပေါ်နေသည်ထို့အတွက်ကြောင့်၎င်းတို့အနေဖြင့်မူလလဟောင်းဂန်းရွှေအစိုးရနှင့်နောက်ွယ်တွင်ပြောဆိုတိုက်တွန်းမှုများရှိနေသည်ဟုဆိုသည်အထူးကြအားဖြင့်၎င်းတို့သည်ဒန်ရှင်ရဲ့နိုင်ငံတော်၏ဥရှောင်းဖွဲ့တည်းရဲ့ပို့ချူရောင်၍အစိုးရအသစ်ပေါ်တွင်ထင်းချုံနိုင်တော်အဖွဲ့တည်းရဲ့ပို့ချူရောင်ရန်အကြံပြုခဲ့သည်။ကျန်းဖို့အဖွဲ့ကောင်းဆောင်အောင်ကောင်းနှင့်ထေးဦးတို့ကလည်းဒန်ရှင်ဘုံတရုတ်ပြည်ကတိန်ချောက်ပင်နှင့်စင်ကာပူကလီကွင်ရုပ်ကဲ့သို့သောနောက်ကဲ့တွင်ထင်းချုံသောအတိုင်းမင်ခန့်ပုတ်ကိုရာတို့ကိုထားရန်ကနဦးကအကြံပြုခဲ့မှုသည်ဟုဆိုသည်။အချို့သောတုံးသက်သူများ၏အဆိုအရတန်ရွှေဒီတိုင်းပြည်အာဏာကိုနောက်ွယ်မှထိန်းချုပ်နေဆဲဖြစ်သည်ဟုဆိုပြီးထို့အတွက်ကြောင့်ဝင်းကြီးများအနေဖြင့်နေပြည်တော်ရှိတန်ရွှေဦးမြင့်အိမ်တို့ပုံမှန်သွားရောက်တွေ့ဆုံနေဆရာဆဲဖြစ်သည်မြမချောင်းနိုင်အရာရှိတို့အောင်လင်းချုပ်အစိုးရတန်ရွှေဒီနိုင်ငံတော်၏အာဏာကိုတမရသို့မဟုတ်ပါလီမန်တို့လွှတ်အပ်ပေးမည်သို့မဟုတ်ကြောင်း၎င်းသည်နိုင်ငံတော်၏အာဏာကိုနောက်ွယ်မှဆက်လက်ကြိုးကန်မည်ဖြစ်ကြောင်းပြောဆိုခဲ့သည်အရှိအနေထားတွင်၎င်းပြဿနာများသည်မြမဒီမိုကရေစီအရေးတွင်လက်တွေ့ကြုံကြိုက်နေရသောနိုင်ငံရေးအရှုံးထွေးပြည့်ဖြစ်သည့်တင်းစိန်နေဖြင့်ပါလီမန်၏အကြီးအကဲဖြစ်သောဒူရာရှင်မန်တို့က၎င်းမဟာမိတ်အဖြစ်သတ်မှတ်နိုင်သည့်အခြေအနေတွင်ရှိသည်ရှင်မန်သာလျှင်နိုင်ငံရေးစနစ်ကိုပါလီမန်၏ခြေရောက်သောလုံခြုံရေးနှင့်အကူအညီပေးနိုင်သည့်ပုဂ္ဂိုလ်တို့ဖြစ်သည်သို့တော်လည်းရှင်မန်သည်တရားဝင်နှင့်စီးပွားရေးတိုင်မတ်သူဖြစ်သည်ကိုလည်းထည့်သွင်းစဉ်းစားသင့်သည်မြန်မာနိုင်ငံ၏အနာဂတ်သည်အချက်ပါအာဏာလွန်ဆဲပွဲ၏အဆုံးဖြတ်တော်တွင်ရှိသည်။တိုင်းဆိုင်နေနှင့်စနစ်တည်းရဖြင့်အကောင့်ထည့်ဖော်ရန်စူးစမ်းနေခြင်းတွင်တရားမြင်သည်လက်ရှိအနေအထားဖြစ်သောစစ်တပ်လွန်မှုသောနိုင်ငံ၏စနစ်ကိုဖတ်တွေ့ထားဆဲဖြစ်သည်။၎င်းတို့အာဏာလွန်ဆဲမှုကြောင့်တမတော်အနေဖြင့်နောက်ဆုံးတစ်နေ့တွင်ညီမှုပြပြား၏လိုအပ်ချက်ကိုအကြောင်းပြု၍ဒီမိုကရေစီစနစ်ကိုရဆိုင်ကအာဏာသိမ်းမှုများမပြုလုပ်ဟုညီသူများအာမမခံနိုင်နေ။ဒီနေ့ BDC TV Knowledge Man အစီအစဉ်ကတော့ဒီမှာပါပဲရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။ပုံမူပြီးသတင်းချက်လက်တွေကိုသိချင်တော့ www.bdcburma.org မှာကြည့်ရှုနိုင်ပါတယ်ရှင်။အားလုံးကျေးဇူး